မင်္ဂလာပါခင်ဗျာတပတ်ချင်းစီတိုင်းဗုဒ္ဓနေ့နှုတ်ကပတ်တော် devotional စီစဉ်နေပြတော့မှာအားလုံးကိုပြန်လဲကြိုးဆိုနှုတ်ဆက်ပါတယ်တပတ်ချင်းစီတိုင်းစင်ချင်ခွားယူချတော်မိသားစုများအထူးပဲကျေးဇူးတင်သလိုတင်တို့တယောက်ချင်းစီတိုင်းပေါ်နေဖျားသခင်ရဲ့ညီတဲ့ချင်း shalom ဒီနေ့မှာအထူးပဲရှိတော်နေရာတိုင်းမှာတယောက်ခံစားခွင့်ဖျားသခင်ပေးပါစေမိသားစုများဖျားသခင်နေသင်ကိုလုံမဲ့ချစ်တာဖြစ်တဲ့ယေရှုခရစ်တော်ဖျားသခင်နေသင်ကိုလုံမဲ့ချစ်တာဖြစ်တဲ့တန်ရှင်တော်ဝိညာဉ်တော်ဖျားသခင်သည်သင်ကိုအစင်မြဲလမ်းပြပို့ဆောင်ခြင်းသောဖျားသခင်ဖြစ်တဲ့သင်ထင်တာထက်ဖျားသခင်သင်ကိုတားရွတ်ချစ်တာဖြစ်တဲ့သင်ထင်တာထက်ဖျားသခင်ကသင်အတွက်တားရွတ်အကောင်းဆုံးကိုကြံစီပေးတာဖြစ်တဲ့ဖျားသခင်အကြံစီထဲမှာသင်အတွက်စိုးတာတခုမှမရှိဘူးသူရဲ့သားသမီးတွေအတွက်စိုးတာတခုမှမရှိဘူးဖျားသခင်ရဲ့အကြံစီဒီသင်ဝိညာဉ်ကာယစိတ်တည်းရာတဖြည်းဖြည်းရင့်ကျက်ကြီးထွားကောင်းစားခြင်းကသူရဲ့အလိုတော်ဖြစ်ပါတယ်။ဖျားသခင်ကောင်းစားစေခြင်းတဲ့ဘဝကကောင်းကင်ဘုံရောက်မှပဲမဟုတ်ပါဘူး။လောကမှာကတည်းကသင်ရဲ့အသက်တာကိုအောင်မြင်ခြင်း၊ကြားမှခြင်း၊ကြွယ်ဝခြင်းနဲ့အသက်ရှင်စေခြင်းကဖျားသခင်ရဲ့အလိုတော်ဖြစ်ပါတယ်။သူရဲ့ blueprint ဖြစ်ပါတယ်။အဲ့ဒါပဲအပေါ်မှာဘယ်ထဲမှာမြင်ရတယ်လဲဆိုတော့သူရဲ့သားသမီးတွေဖြစ်တဲ့ဣသေလလူမျိုးတွေကိုအီဂျစ်ပြန်နေဆွဲထုတ်လာတဲ့အချိန်ကနေစပြီးတော့မှအဲ့ဒီ blueprint တွေဖျားသခင်အကြံစီတော်အလိုတော်တွေကိုစပြီးတော့မှမြင်တွေ့ရပြီဖြစ်တယ်။ဂတိတော်နိုင်ငံရောက်မှပဲနော် the promised land ရောက်မှပဲကောင်းစားဖို့ကြွယ်ဝဖို့ဖျားသခင်မကြံစီပါဘူး။တဲကနာသျှောက်လုံးမှာကိုယ်ပိုင်မြင်မရှိသေးပေမဲ့မျိုးစစ်ကျဲလို့မရသေးပေမဲ့တဲကွန်ဒရတလျှောက်လုံးမှာလည်းသူတို့ကိုမငတ်စေပါဘူး။အော်ဒါဆိုမငတ်စေုံပဲအသက်ရှင်စေရှင်စေခဲ့တာလားတဲ့မဟုတ်ဘူး။ရှမ်ပယ်စွာနဲ့တဲကန္ဓရထဲမှာတောင်မှအသက်ရှင်စေတော့ဖရာသခင်ဖြစ်တယ်တော်တော်များများမှာကျွန်တော်တို့ကတဲကန္ဓရလို့ပြောလိုက်တဲ့အခါမှာမနဲ့အချိန်မှာမာနလေးကောက်သိမ့်မယ်အရာနဲ့တနေကုန်နဖူးပေါ်လက်တင်ပြီးတော့မှဘာမှလုတ်အလုတ်လည်းမရှိပဲနေပူကျဲတဲ့ထဲမှာပဲအိတ်လိုက်ဆားအိတ်လိုက်ထားလိုက်အိတ်လိုက်ထားလိုက်အိတ်လိုက်စားလိုက်နဲ့ no အဲ့လိုမဟုတ်ဘူးသူတို့ကတဲကန္ဓရတလျှောက်လုံးမှာကလေးကရန်သူတစုပြီးတစုတနိုင်ငံမိတနိုင်ငံအောင်မြင်လာပြီးတော့မှတဲကန္ဓရဘဝကတည်းကဖရာသခင်ကနံပါတ်1အောင်မြင်ခြင်းနဲ့ကျမ်းမာခြင်းနဲ့ကြွယ်ဝခြင်းနဲ့အသက်ရှင်စေပြီးသားဖြစ်ပါတယ်ဂတိတော်နိုင်ငံဆိုရင်ပိုတော်မှများသေးတယ်မိသားစုများအဲ့ဒါကြောင့်ဒီကနေ့ဖရာသခင်ကသင်ကိုစာရန်လက်ထဲကနေရွေးနှုတ်ကယ်တင်ပြီးတော့မှကယ်တင်ခြင်းပေးပြီးတဲ့အချိန်မှာကောင်းကင်ဘုံမရောက်သေးပေမဲ့ဒီလောကမှာကလေးကသင်ရဲ့အသက်တာကိုကျမ်းမာခြင်းကောင်းစားခြင်းအောင်မြင်ခြင်းနဲ့အသက်ရှင်စေခြင်းဒါကသူ့ရဲ့အလိုတော်ဖြစ်တယ်ဆိုတာကိုဒီကနေ့နှုတ်ကပတ်တော်မြတ်အားဖြင့်အရောက်တိုင်းကိုခွန်အားပေးတိုက်တွန်းခြင်းပါတယ်။တရားတော်လေယာချမ်းအခန်းကြီး32တော်လေယာချမ်းအခန်းကြီး32အငယ်1မှာရုဘေမျိုးသားနဲ့ဂဲမျိုးသားတို့သည်အလွန်များပြားသောသရေဆန်တို့နှင့်ကြွယ်ဝသည့်ဖြစ်၍ယာဇာပီဂိလိပီတို့၌သရေဆန်ကျက်စားစရာဖို့ကောင်းဒီကိုမြင်ကြလင်ဒီအကျတော်အဝေးကြီးမဖတ်တော့ဘူးဘာလဲဆိုတော့သူတို့ကယော်ဒန်မြစ်ဟိုဘက်တောင်မကျော်သေးပဲနဲ့ဒီဘက်မှာပဲရှိသေးတယ်သူတို့ရဲ့အသက်တာမှာတော့သရိစံနဲ့ကြွယ်ဝပြီးတော့မှသူတို့တိမ့်ပိုက်လာတဲ့သူတို့ရရှိလာတဲ့ကောင်းကြီးမင်္ဂလာများစွာရှိတဲ့အခါမှာရူဘင်အမျိုးဂက်အမျိုးနဲ့ပြန်တောက်လျှောက်ဖတ်တဲ့အခါမှာမနာရှေမျိုးတဝက်ကယော်ဒန်မြို့ဟိုဘက်ကမ်းတောင်မှာဂတိတော်နိုင်ငံတော်မှာသူတို့မလို့ခြင်းတော့ဘူးဒီဘက်မှာကလေးကသူတို့ကမြေကိုတောင်းတာဖြစ်တယ်တောင်းခဲ့တယ်လို့ပဲမောရှေကသူတို့ကိုပေးခဲ့ပါတယ်ပေးခဲ့ပါတယ်ပြောခြင်းနဲ့ point ကဘာလဲဆိုတော့မိသားစုများတဲကန်ရကလေးကဂတိတော်နိုင်ငံမဝင်ခင်ကလေးကကြွေဝစွာနဲ့ကောင်းစားစွာနဲ့ကျမ်းမာစွာနဲ့ဖယားတဲ့သူတို့ကိုကောင်းချီးပေးပြီးသားဖြစ်တယ်။အဲ့ဒီ point ကိုရစေချင်တာဖြစ်တယ်။ပြီးရင်စာလံကျမ်းထဲမှာလည်းဗာပြောထားတယ်လေဆိုတော့နှစ်ပေါင်း40လုံးလုံးတဲ့သူတို့စီးတဲ့ဖဏတ်တွေမပြတ်ဘူး။wood တဲ့ wood တွေမနွမ်းပါဘူး။ပြီးရင်လည်းသူတို့ဖျားတော့သူတယောက်မှမရှိပဲနဲ့ဖယားသခင်ကသူတို့ကိုစင်ဆက်ပို့ဆောင်လာတာဖြစ်တယ်လို့နှုတ်ကပတ်တော်ကထိုခဲ့တော့ပဲမှတ်တမ်းတင်တာဖြစ်တယ်။ဒါဆိုရင်ကျွန်တော်တို့ထင်တတ်တဲ့တဘောအနေနဲ့ကျွန်တော်ထင်တတ်တဲ့တဲကန္ဓရဆိုတဲ့ခက်ခဲခြင်းဆိုတာနော်မရှိတာမဟုတ်ဘူးရှိတော့ရှိတယ်ဒါပေမဲ့ ultimately သူတို့ရဲ့အသက်တာမှာဖရာသခင်ကခက်ခဲခြင်းတဲ့နှုံချခြင်းတဲ့စိတ်ရဲခြင်းတဲ့ကြွယ်ဝခြင်းကောင်းစားခြင်းကျမ်းမာခြင်းနဲ့ဖရာသခင်လွှမ်းခြုံပေးတာဖြစ်တယ်နေ့အချိန်မှာတိမ်တိုင်အဖြစ်ညအချိန်မှာမီးတိုင်အဖြစ်မနေ့တိုင်းမာနမုတ်စားရတယ်ပြီးတဲ့အခါမှာကြည့်နော်
Get a Ruben Amyota and get Amyota out of the Alomia Piazo Tresan. Don't net Joe what the P. Alomia Piazo Tresan. Mitasum Yarapom Yamobu, Seku Yamo, Dandimo, let to Miapia Londo Chow. Can and be a Hobekan or Matromolo, you know. Debekam, a better nigger up to the pin. Deahoya Jack Kanji net. And I can never do Pian Lamatan, the marriage of Papi Bame. They know Pule, and I think no Piazza can tower up here the county paid off movie. Araga, Gadido Nangamoin can go Piora, Moshega, Gadido Nangamoin debu, Tibetan, Moshega, Drugo, Piodo Sagap City. They know Pule, and I think no Piazza can tower up here the county paid off movie. E Dorji night. Deg and Rago Piora, E Dorji night. They know Lele, though a jaw yadogo, Tidomu e, and Nil Lace Palo, they know e, Payaz can tower up yaddy, they know net to Shidomu the Pier, they know night Bam ya, Malohu, Sin so ya e, Hallelujah. Nipau Lace, Loloma, they know night Bam ya, Malo ya, who Sin so yadde. Banyamumle. Banyamumle, without Sumia, Payaz the King, a load of the Teg and Ragrega, Drogu, Jama Jay, Almin Jay, Gonza Jay. Together by me, that's me. Then at that time, getting Jinya be the Kama, Gongkin Bosu, Miasa Taurachon Susan, my period, Loga Magrega, then at that dago, together the Shin Sichin Daga, Joko Gwado Piazin, Jansi Pede, Surago, dear Along with this Sichin. And I shall change your mind, change your belief, change your faith. Then ye Yongji Bones, Yongji, then ye mean bone meaning, no cupboard or time, Piazki, a chance, a load or time, mean that so ye, Eddie County Minglaga, if they la lumio de bemo, ye shoe up ye, ye shoe a tweet or up ye shoe a set or up ye shoe critter thing, she doja, then ye at that night, loca malacons are sitting there. Gongi Moya de Kamara Piozam Lodobu. Together at the Shinsi Genaga, Chiru Goku, the Piazza came today. Yeshu Chris Sinjua La Pirama, a tweeton of that baby Rama, General Go Lewaka Taimanajan, so on a Juno getting Kedaga, Mitasumia, not just to barely get by, Editum Hobu, not a fashion young loud that name Hobu. Then at that Dama, Jama Jin, Gonsajin, Almian Jin, and Dilo Kama Grega, Yeshu Krapian Thingo, Almian Sejinaga, Piazza King yet. A load of today, so that Yago, Imyalo option piano, quite tight don't you, Napsha Bade? They gandra mapping joy what seed of paya, hallelujah. They gandra mapping joy what seed of paya, loca mapping and thing with joy what seed, met paya, joy what seed, and it paya, so that go, digging it Imyalo net, Sinchen quapi jimbade, tight don't you, Mare, quapsed as in shape paper, lamababo lunate, the champion doing a yard and piace, a two back county paper, say.